chale la ba be da chaung a de chane mwa za je bi tu swe lan nge ya ba de nalong da ga mit da le tu le dui ma phong tha mya phit da be da chaung a mong dia mya phit khwa ge bi tu long wa chit ba de let's go mwe mong nge che tha da la mae ya de khin ye di yin lo ma no sai twe ne thi win ne shwe pin le ji de ga la na tami khin ye mong sai ko kwe so mo lo ni de ma sai lu sai mya ne phong ni lo pyo ka nya ye la de pyo nwe ko kare kana ne shou ni lo ba kem mong lai ne oh kem ju mi li ye oh mong ta shin zai ne oh la ye nai lo ma ye da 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 wi nya nai ga ga ba de ma me ga chi cha le la wa be da cha de de chan le mwa za che bi tu swe lan ge ya ba de oh a long da ga mye da le le dui ma phong tha mya phit da be da cha a mong dia mya phit khwa ge bi tu ကပန်းဆိုရင်မောင်ကပေးမှာဝဲနေမပြပါမောင်ကအဲ့ဒီပန်းလေးညဉ့်နေနိုင်ရဲတဲ့စီပဲဖြာနာခင်းလေးချွေးနေတဲ့ခဏတားတွေရာဆွဲစီတွေရလာအိမ်ခမ်းပြားလေးကမချင်ဘူးပြောရင်လဲသေးမပေါ်ပါကဲပြောဘလောင်များချစ်တာလဲမောင်ပေါ်မှာကစ္စာတွေမဖောက်ပြပြပါနဲ့ဘဲချိန်ကြီးချင်းလဲမေးရင်နောက်ဖျားပွင့်လာတဲ့အထီးချင်းမှာယုံလိုက်တာယောက်ျားတစ်စားကွယ်စစ်တာတစ်ခုရဲ့တီးတဲ့ဦးတီရဲ့ချင်းလို့ဒီလောကကြ
တဲ့လကိုတွေးကဖြောင်းမြရတဲ့ဘဝမို့ညစီညာတိုင်းအိတ်ချိန်နေတဲ့နောက်ကျခဲ့ရလို့မထောက်ဆပဲမောင်းဘဝကိုတောက်ချခဲ့မလားလို့တွေးမိရင်မလိုလင်းချက်တွေစောက်သမျှလဲကြပြူ Let's go အတွင်ညာနဲ့ငါကဘာတဲ့မှမင်းကရှေးချရဲလာပါပဲဒါကြောင့်အဲဒီ channel မွာစားချက်ပြီးသူ့ကိုဆွဲလန်းခဲ့ရပါတယ်လုံးသားကမြစ်တာလဲတွေ့မှာဖုံးသားများဖြစ်တာပဲဒါကြောင့်အမုန်းပြများပြစ်ခွာခဲ့ပြီးသူ့ကိုလုံးဝချစ်ပါတယ် Let's go အတွင်ညာနဲ့ငါကဘာတဲ့မှမင်းကရှေးချရဲလာပါပဲဒါကြောင့်အဲဒီ channel မွာစားချက်ပြီးသူ့ကိုဆွဲလန်းခဲ့ရပါတယ်လုံးသားကမြစ်တာလဲတွေ့မှာဖုံးသားများဖြစ်တာပဲဒါကြောင့်အမုန်းပြများပြစ်ခွာခဲ့ပြီးသူ့ကိုလုံးဝချစ်ပါတယ်